အဲ့အတန်အစုံလေးတွေကျွန်တော်လိုက်နာထားအောင်နော်စာကြောက်ရုပ်ကတော့ဖြုံးပြအောင်လို့ထင်တယ်ဖြုံးပြအောင်အဲ့တချင်းကကျွန်တော်တော်တော်နားထောင်ယူတာတော့လေလမ်းမကြီးကကိုရီကိုစာချွေးရင်သူစာကေဘူးရထမင်းဆိုင်ကိုတတိယကီလီယိုပက်ထရာတော့ချယ်ရီသင်းပဲနေသူကိတ်ချင်အောင်စောင်းလာတာချယ်ရီသင်းရဲ့ဒါမှမဟုတ်ရွှွှေရီခုပဲလို့ပြမလဲအမှန်နဲ့သူနှမ်းခဲ့ရရှိအမှန်နဲ့မှန်တယ်ရှေးမာတွေကအကုန်လုံးကျွန်တော်တည်းဘလူဘလူဆိုတာမှန်တယ်ကော်ဒီနေ့ကကျွန်တော်ပါစီကြော်ညာမင်းသားအစ်စ်ကလေးနဲ့မင်းသမီးအစ်စ်လေးနဲ့ပြီးတော့ဒီမှာအန်ဒီခင်မမို့ရဲ့နောက်မဝင်းမင်းတန်တို့ပါတယ်ပေါ့နော်အဲအဲ့ဒါလေးဒီနေ့တရက်ပေါ့ရိုက်နေတာသူတို့3ရက်4ရက်လောက်ရိုက်နေကျွန်တော်ကဒီနေ့တရက်တည်းနဲ့သူတို့မနက်ရှူတင်ရှိတော့ဖြတ်ပေးမယ်နဲ့ကျွန်တော်ကလာကျွန်တော်အဲ့မှာကိုနီတိုလို့ထင်တာပဲအတူပါအတူအဲနောက်စာကြောက်ရုပ်ကတော့ဖြုံးပြအောင်လို့ထင်တယ်အဲ့ဆိုအတန်သူအစုံလေးနားထောင်ရတယ်ချင်းပြောင်းအဲ့တချင်းကကျွန်တော်တော်တော်နားထောင်ယူတာတော့အဲသူအစုံတက်လေးစာဝတ်တန်းကကိုနေတိုးပေါ့အဲမမိပါဘူးဟမ်ဘုံအဲ့အတန်အစုံလေးတွေကျွန်တော်လိုက်နားထောင်တာဒုတိယကတော့ကီလီယိုပက်ထရာတော့ကျွန်တော်ချယ်ရီသင်းပဲနေသူကိတ်ချင်အောင်စောင်းထားတာအဲချယ်လို့ချယ်ပါပဲချယ်လို့ပဲချယ်ရီချယ်ရီသင်းပါပဲချယ်ရီသင်းရဲ့ဒါမှမဟုတ်ရွှွှေကြီးမင်းရှိနေအောင်မန္တလေးကမီနွယ်တွန်းတို့တချို့ကပြောကြကြမယ်ကျွန်တော်တိတ်မထင်ကျွန်တော်ချယ်ရီသင်းလို့ပဲကျွန်တော်ထင်နေတာတော့ပြူပေးအောင်တော့ချယ်ရီသင်းဟမ်မီနွယ်တွန်းတို့ထင်ရဆိုကျွန်တော်စစ်စစ်ရတော့အတန်လေးတွေနည်းနည်းလေးထင်တော့လည်းနည်းနည်းတော့ဆင်းတယ်သူလည်းတော့သူကြတော့နည်းနည်း90လောက်ပဲကျွန်တော်ထင်တာတိတ်မထင်မီနွယ်တွန်းတို့တိတ်မထင်ချယ်ရီကကျွန်တော်အဲ့အတန်လေးတွေအစုံလေးတွေဒါပေမဲ့ရွှေရွှေဤတန်နဲ့ချယ်ရီသင်းတန်နဲ့နှစ်ယောက်ဆင်နေတော့နည်းနည်းအဲ့နှစ်ယောက်မှနည်းနည်းပြာများနေတာဒါပေမဲ့ body language တွေပါကြည့်ရတော့ချယ်ရီသင်းပါပဲအဲသူကနည်းနည်းကြားတယ်လေမိန်းကလေးတဲမှာအဲသူအဲ့ ID တွေကနည်းနည်းကြားနေတယ်အဲ့မှာအဲတော်မေးပြောတော့ဟုတ်တယ်ကဘတ်ရာ chemistry meet ရတာအရန်ခင်တဲ့ထင်မှာပါတယ်ဆိုတော့ချယ်ရီကလည်းမဖြစ်နိုင်ဘူးဒါပေမဲ့ပြောမရဒါပေမဲ့အဲ့နှစ်ယောက်လုံးကအဲ့နည်းနည်းကြားကြတဲ့နှစ်ယောက်ပြည့်နေရွှေရွှေရောချယ်ရီသင်းရောအပြည့်မှလည်းဆိုတော့အဲ့နှစ်ယောက်ကတေချာတလောက်ပြည့်နေတယ်နော်အဲမမေးမေးပြီးအောင်လို့ကိုတော်ပြောတယ်မေးပြီးအောင်လို့လုံးဝကတေချာ 100% တေချာတယ်100%ကျွန်တော်ဟိုကလည်းဖြိုးပြီးမှ 100% တေချာလာတယ်အတန်လုံးလေးကြည့်ကျွန်တော်တည်ချင်လို့ကိုတောင်းလာမေးရရှိတယ်။ကျွန်တော်လာကျွန်တော်ပြောတယ်ကိုကြီးတဲ့ပြိုင်နာလားဆိုတော့မတည်ဘူးလေလို့ပါလာပါလာဟမ်ဒီလိုပါပဲမတည်ဘူးလေကျွန်တော်မပါတော့ပါကျွန်တော်ပိုင်ပုံမွေပါလေ၃ယောက်စလုံးပေါ့အမှန်တလောက်ပဲမဖြစ်တာအဲ့ကလီယိုပက်ထရာနည်းနည်းသူကအဲ့လိုနည်းကိတ်ချင်အောင်စောင်းတာစဉ်းစားစရာဖြစ်နေတယ်စင်စားကြပြဒါပေမဲ့အဲ့ body language တွေကနည်းနည်းကြားနေတယ်ကြားနေရကတည်းကအဲ့အကုန်လုံး300ဆိုတာနည်းနည်းကြားကြတယ်လေအဲခမန်းနဲ့300ဆိုတာနည်းနည်းကြားတော့အဲ့အဲ့တည်းကတော့တယောက်ယောက်ပေါ့အဲမေးပေးပါအောင်မေးပေးအောင်အဲ့အဲမေးပေးအောင်အမှန်နဲ့မှန်နဲ့ရှေးမာတွေကအကုန်လုံးကျွန်တော်တည်းဘလူဘလူဆိုတာမှန်တယ်ကောအဲ့ကျွန်တော်အဲ့အစုံလေးတွေပေါ့နော်အစုံလေးတွေကျွန်တော်နားထောင်ဟိုကကိုကျော်ဆိုတာကတော့တိတာနေရဲ့လေကိုကျော်ဆိုတာအာကိုကျော်ညင်းမနေနဲ့လို့ကိုကျော်အင်တာဗျူးတွေရှောက်ပြီးလင်းပြင်းမနေမိုင်းဆန်းဆိုတာလည်းတိတယ်မိုင်းဆန်းလည်းကျွန်တော်လည်းအရင်ကြီးနေတော့မိုင်းအတန်တွေဖလိုးတွေကကျွန်တော်တိပြီးသားအာမိုင်းဆန်းလို့အာဟုတ်လေအရှိရတော့ပြောလို့မရအောင်လေအခုကတော့ပြောရတော့သူညင်းလို့ပဲဒါပေမဲ့ကျွန်တော်သွားပြောမိုင်းအင်တာဗျူးအောက်မှာသတိမထားမိလို့အင်တာဗျူးအောက်မှာကျွန်တော်သွားပြောရတာရှိတယ်မိုင်းရဲ့လို့လိမ်မနေပါနဲ့လို့အဲ့ဒီလာရှင်နေဆိုတာကိုတော့အကြောက်နေကြပြီပေါ့ဒါအဲ့ကျွန်တော်အဲ့မဟုတ်လေကိုရီးယားနည်းနည်းသင်းဆိုတဲ့သူဆိုတော့အဲ့အတန်လေးတွေလိုက်နာထောင်းတာအဲ့အဆုံးသက်လေးတွေအဆုံးသက်ပြီးသူစကားပြောအပြင်မှာတွေ့လို့ပြောကြည့်ပြီးအဲ့အတန်လေးတွေနည်းနည်းစင်လာတယ်ဒါပေမဲ့လိန်လို့မရပါဘူးမမိလည်းမမိပါပေါ့ကျွန်တော်နားစနေနောက်နေတဲ့သူအဲ့သူတို့ကတော့ပုံစံချင်းတော့တမျိုးပေါ့အဲ့ထဲမှာပါပြီးတော့စမနာဘူးဆိုတော့အေးပေါ့အဲ့ဆန်ဆိုလို့ထင်မှာမဟုတ်တော့ဘူးလေအဲ့ပရိသတ်ကြီးကတော့ကိုတော့ရဲ့အတန်ဆိုတာနည်းနည်းလုံးဝလိန်မရတော့ဟုတ်တယ်နော်ကျွန်တော်အတန်လိန်မရအောင်လေဟုတ်တယ်လောကလည်းမွေမွေတော့လေအိမ်ကမိဘလည်းမချမ်းအောင်အကုန်မွေတာဟမ်တော်တော်မွေနေတာပုံစိတ်ညစ်လို့ကျွန်တော်အဲစိတ်ညစ်ရှောက်ဆာစနောက်နေလို့အိမ်မှာစဆရာရှိနေတယ်မိဘတော့မှည12နိုင်တစ်ချက်လောက်ဖုံးလန့်ဆက်အစားပြန်အေးခိုင်းတာဟာဒီထားဘာလို့တော့တော့ပူချောင်းဆန်ဆုံးသွားလို့ဆိုသူကြောင်တော်တော်နဲ့ပြီးတော့မှလေအစားပြန်အေးခိုင်းတာကိုတိုင်းဆုံးသွားပြီဆိုတော့ဟမ်ဘယ်သူတုံးလဲကိုတိုင်းဆုံးသွားပြီဆိုတော့ပြောအကြမ်းပါလေ
သူပြန်စဉ်းစားပြီးတော့မှထဆဲတာမနောက်ဘူးလားမရှိဘူးပေါ့ဟမ်အားမရအောင်ကုံစားရှိရှိရဲကျွန်တော်မကျွန်တော်ကြောက်ကြလို့ကျွန်တော်အင်းအညာသကောင်ကျွန်တော်စိုက်နေဖုံးမှာဘလော့တာကြရတယ်လူရှိရဲ3-4ယောက်ရှိပါဘူးစားပါတယ်ကျွန်တော်အကုန်လုံးပဲမသိမသာတော့စားသွားတာပါဟမ်ရှိပါဘူးဒီလိုပါပဲကိုအလုံးလုတ်တယ်တွားတယ်လာတယ်ဒီလောက်ပါပဲအာကျေးဇူးတင်ပါတယ်ကျွန်တော်ဒီဇာလန်တွဲတွေရောဇကားတွေရောအဲပရိုဂရမ်တွေရောနောက်ကျွန်တော်တချင်းတွေရောခြေပေးကြတဲ့ပရိသတ်တယောက်စီနေမတဲ့အကုန်လုံးကိုကျေးဇူးတင်ပါတယ်လို့အားလုံးကိုစိတ်နှမြအကြမ်းမှန်ချမ်းသာပါစေဘေးရန်ကင်းပါစေ